အဓိကကျတော့အခုချိန်မှာကျတော့လေကိုဗစ်ဖြစ်တာရေပေါ့နော်တိုင်းပြည်ဖြစ်တာရေနှစ်ခုပေါင်းတဲ့အချိန်ကျတော့လူတွေကလည်းအိမ်မှာထိုင်နေရနည်းနည်းကြော်သွားပြီအဲ့ချိန်ကျတော့ဘာပဲပြောပြောဒီတိုင်းထိုင်နေပြီးတော့အသက်ကြီးသွားမယ်အတူတူပေါ့နော်ဟိုကိုအရင်တုန်းကဆိုလဲတော့ဒီ modeling အလုပ်တစ်ခုမှာပဲမိခိုးပြီးရက်တည်နေတာဆိုတော့အခုလိုမျိုးလုပ်ငန်းတွေအကုန်လုံးစတက်ဖြစ်သွားတဲ့အချိန်မှာဒီတိုင်းရက်နေလို့တော့အသက်တွေထိုင်ပြီးတော့ကြီးသွားတာပဲရှိမယ်ဘာမှကိုကိုဘဝနောင်ရေးအတွက်လည်းဘာမှ future plan ဆိုတဲ့ဟာကလူငယ်တွေရဲ့အနာဂတ်အတိုင်းမှာရှိတယ်အဲ့ချိန်ကျတော့ဒီတိုင်းထိုင်နေလေကိုမှာဝင်ငွေတပြားတစ်ချက်မှမရှိဘဲနဲ့ဒီတိုင်းနေနေမဲ့အစားပေါ့နော်ဟိုဒါကို့အတွက်ကိုတမအာစီပွားလဲကြတယ်ကိုကျွမ်းကျင်ပိုင်းတိုင်းနဲ့အရာတစ်ခုလဲဖြစ်တယ်ပြီးတော့နော်အမြဲတမ်းပြောနေသလိုပေါ့ဟိုဟာပေါ့စီးပွားရေးစမယ်စမယ်ဆိုတာနဲ့ ကိုဗစ်နဲ့ဒီကြားထဲမှာနော်မလုတ်ဖြစ်လိုက်တဲ့အရာလေးတွေပြီးတော့ကိုကိုယ်တိုင်ဝါသနာလဲပါတယ်ဒီ branded ပေါ့နော်ဒီ clothing ဘိုင်းကကျတော့ modeling တယောက်ဖြစ်တဲ့အတွက်ကြောင့်မို့နောက်လို့အတွက်ကကျတော့ဒီ fashion အပီးတဲ့ဝယ်ယူတဲ့ကတ်စတမာအကုန်လုံးကလည်းအမှန်တိုင်းပြောရင်ကကျတော့လေဂျီကိုလက်ရှင်မဟုတ်လို့ဝယ်တာမျိုးမဟုတ်ဘူးနော်ဟိုချစ်လို့နော်ကိုချစ်လို့ကိုအားပေးချင်လို့ကိုဝယ်ကြတယ်လို့မျိုးသူများရှိမှာဈေးပိုဈေးပိုပြီးတော့ဟိုခြုံကောင်းလဲခြုံနိုင်မယ်ဒါမှမဟုတ်ဘူးနော်နော်ရှိမှာရောင်းတဲ့ ပြောမလဲဝယ်ယူတဲ့ကတ်စတမာတွေအကုန်လုံးကနော်ကိုချစ်လို့ဆိုတော့စိတ်လေးတစ်ခုနဲ့ပဲဝယ်ယူပေးကြတယ်ပေါ့နော်ဆိုတော့ဟိုလူတိုင်းကတော့လေစီးပွားရေးလုပ်တယ်ဆိုတာအမျက်အစွန်းလိုချင်လို့လုပ်တဲ့လူတွေကြီးပဲအဲ့ချိန်ကျတော့ဟိုကိုယ့်ရဲ့လှုပ်အားခါပေါ့နော်ဒီနော်ဆိုလဲ life ဆေးရောင်းတဲ့ဒါဟိုစိုင်းနေဖွင့်နာတို့ဘာလို့ဆိုအခုချိန်ကကျတော့အဆင်မပြေဘူးဝန်ထမ်းနေပါရင်လည်းစိုင
ဟိုဘလို့ item မျိုးပဲဖြစ်ဖြစ်ပေါ့เนาะဘာဖြစ်စီလေးပဲမဆိုအပြင်မှာလဲသူတို့ဝယ်လို့ရတယ်ဒါမှမဟုတ်ဘူးဆိုရင်တခြားဆိုင်တွေမှာလဲဝယ်လို့ရတယ်ဒါပေမဲ့လဲတခုရှိတာကနောဆိုတဲ့နောဆိုတဲ့နာမည်လေးနဲ့ကိုသူတို့ဟိုနောဟုတ်ချက်တယ်ပြီးတော့နောအားပေးခြင်းနဲ့နောရှိရပစ္စည်းလေးတခုကိုအမတ်တရားအနေနဲ့ဝယ်ခြင်းနဲ့ဆိုတဲ့စိတ်ကလေးနဲ့အဲ့လိုမျိုးဝယ်ပြီးတော့အားပေး
ဟိုဟာပေါ့ဟိုနောက်ပြောချင်တာစီးပွားသူတိုင်းလဲရန်တူမဟုတ်ဘူးဟုတ်တယ်မလားအဲ့လိုစီးပွားသူတိုင်းရန်တူမဟုတ်သလိုစီးပွားသူတိုင်းလဲပြိုင်ဘက်မဟုတ်ဘူးစီးပွားသူလေးလေးရန်ဘက်မဟုတ်လေးလေးပဲ creative ပုံဖြစ်လေးလေးကွာတိလားတောင်းနေတယောက်service ချင်းပေးတာချင်းတူတယ်ဆိုရင်တော့မှနောက်ပေးတဲ့service နဲ့သူရှိရာပေးတဲ့ သူများရဲ့စီးပွားရေးအောင်မြင်လာတဲ့အချိန်မှာမုဒိတာမပွားနိုင်တဲ့လူတွေလည်းရှိတယ်အဲ့လိုလူမျိုးတွေကတစုတသက်ရှိတယ်ပေါ့နော်နောက်ပြောချင်တာကလေလူငယ်တိုင်းနော်လဲလူငယ်တယောက်ပဲဆိုတော့လူငယ်တိုင်းကတိုင်းပြည်ပြတ်တယ်ကိုဗစ်ဖြစ်တယ်ဆိုပြီးတော့ကိုယ့်ရဲ့အိမ်မက်တွေကိုအဲ့လိုမျိုးပေါ့မလုတော့တာမျိုးတချို့တွေကရှိတယ်ခြေလက်မဆခင်မှာ ပြုတ်လဲသွားတာမျိုးပေါ့နော်။အော်ငါရဲ့အိမ်မက်တွေကကိုဗစ်ကြီးဖြစ်လို့ပျက်စီးသွားပြီ။ငါရဲ့အိမ်မက်တွေကတိုင်းပြည်ပြတ်လို့ပျက်စီးသွားပြီဆိုပြီးတော့နေလို့မရဘူး။ဘာလို့လဲဆိုတော့ကိုရီးယားအသက်ရှင်နေသေးသေးစားရမယ်။ဝတ်ရမယ်နေရမယ်ထိုင်ရမယ်ဒီအတွက် cost တွေကအများကြီးရှိတယ်အခုခေတ်ကြီးတည်းမှာ။အဲ့တော့အဲ့ဒါဒီအကုန်လုံးကိုဘယ်လိုပြောမလဲ။နော်ရုဆိုလဲ modeling တစ်ခုကိုပဲရက်တီလာတာနှစ်ပေါင်းတခုရှိလာပြီပေါ့နော်အဲ့ချိန်မှာဒီ modeling မလုပ်ရတော့တဲ့အချိန်မှာကျမတို့ဘာနဲ့စားမှာလဲကျမတို့ဘာနဲ့ရက်တီမှာလဲအဲ့လိုမျိုးတွေရှိတယ်ပေါ့နော်အဲ့ချိန်ကျတော့ကိုကဒီ backup အနေနဲ့စီးပွားရေးပလန်လေးတွေတသေးလေးကနေစပြီးတော့ချထားတဲ့အချိန်ကြောင့်နောက်တစ်ချိန်ကိုရီဒီလို covid ကဘယ်နှစ်အထိဆက်သွားမှာလဲကျမတို့မသိဘူးအဲ့ချိန်မှာကျမတို့သိတာကဒီကိုနိုင်တဲ့အလုပ်ကလေးကိုတော့ကလုတ်ထားမယ်တီးဆောက်ထားမယ်ဆိုတဲ့အချိန်တိုင်းနောက်တစ်ချိန်ဒါ kick ခါကောင်းဆိုတာလဲဒါအခုဟိုခေအချိန်နေအချိန်ခါမကောင်းဘူးဆိုပေမဲ့လဲအတချိန်ချင်းလဲပြန်ကောင်းလာမှာပဲအဲ့လိုအချိန်ချင်းကျမတို့ stable ဖြစ်နေမယ်အဲ့အဲ့လိုမျိုးလေးပေါ့နော်ဟိုအခက်ခဲတွေလူတိုင်းအခက်ခဲဖြစ်နေရခုချိန်မှာအခက်ခဲတွေအားလုံးထဲမှာမှ
ဟုတ်ကဲ့ပါဒီမော်ဒယ်ရှင်ပြီးကြံရစ်နေအောင်ဟိုရုံးကန်ရမယ်စူးစမ်းရအောင်မယ်မသိမချင်းကတော့ရုံးကန်နေရအောင်မှာပဲရှာနေရအောင်မှာပဲအဲ့လိုမျိုးဆိုတော့နောက်ကုတ်တိုင်းလည်းအိုက်ထက်ကတယောက်ဖြစ်တယ်လူငယ်တယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့အိမ်မက်တွေအများကြီးရှိတယ်အဲ့အတွက်စူးစမ်းတာပေါ့နော်ညာဆိုရင် life ဆေးရောက်နေ ပြင်ပတ်တွေအများကြီးရှိတယ်စီးပွားတူတိုင်း Yambem Hobu, Siba to Dan Yambem Ho, Siba to Lily, Pobiro, or Creative Pobiro Pilili, Pio, Tiamnetia customer service paid at Matura Pieta at Rachamolo, or packaging Lamatubu, Tiamnetia or Blubiamle, where you are pay mubos and Chilamatubu. The Churia jealous she de Bono. Throw Lebjordan at Kali Jaili. Coco Rango perfect Pia Labono, Coco Rang perfect my Pippene, Tumiago, the zone to Kubono, a little pure sore, so you know, da Coco, a yemetis itine, Coco Rango perfect Pia Labono. I dread Jamo Norua Gerali, Alu, Tumiari go, Tumia a jango to be a tango name as I go, Pago, Dota and Bluloa, Malesore, Alumu. Creative Peter Sick David, and Yan Telu Lamdu. They be a Dumia Jamle, since I met him, they miss you, Alumibono, damn it. The true J, Kite Harry, a jolly, Kite David. I love you, Kite, Kite, so Kite, the water later.